အခုအခါတော့သက်သာနောင်ရောဦးမျိုးကျော်ပါမြစ်ကြီးနောက်ထောင်မှာရှိနေပြီးကျမကြီးကောင်းမွန်တယ်လို့သိရပါတယ်။အပင်နာစင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။